လူစိတ်ဝင်စားဖို့အတွက်အနေများတဲ့အပိုင်းကိုလုပ်ဖို့လည်းအစီအစဉ်ရှိတယ်။ပြီးခဲ့တဲ့ဒီ0ကွန်ရိုက်ွားတဲ့ချိန်တော့ဆိုလို့ရှိရင်ကျွန်တော်ယထာတန်လန်းပေါ့နော်ဟိုတရားပေါ့တရားထိုးတာချောင်းမြင့်မြတ်ကိုတရားထိုးတာအဲ့ဒီဥစ္စာဆိုလို့ရှိရင်အမြင်ကြီးပဲခုံကြီးอ่ะအဲ့ဒီပေါ်တက်ဟိုတက်ပြီးဟိုးပေါ်ဆုံးအထိကျွန်တော်တက်ပြီးရိုက်တယ်ပေါ့နော်အဖေကခွင့်မပြုစူတဲ့ချိန်ကျတော့ရမ်းလွယ်တယ်ကျွန်တော်အဲချီချူးဖို့ကြောင့်အဖေကရမ်းခတ်တယ်ကျွန်တော်ရှိမှဆိုလို့ရှိရင်အဖေကျွန်တော်ဘယ်တော့မှအကောင်းမပြောဒါပေမဲ့အဲ့ဒါလည်းကျွန်တော်တော့ပုံအားဖြစ်ပါတယ်ကိုဗစ်ကာလာမှာအိန္ဒိယအိမ်ပြင်နဲ့ထွက်ဖို့ဆိုတော့အဆင်မပြေဘူးဆိုတော့ကျွန်တော်အိမ်ထဲမှာပဲဟိုနောက်ရိုက်မဲ့ကာရက်တာတော့ကိုမွေးရပါတော့အခုဝေးကြဖို့တော့လို့ကျွန်တော်ဟိုအိမ်ထဲမှာပဲ training လုပ်တယ်ပြီးတော့ဒီကိုဗစ်ကာလာပြီးတော့လို့ရှင်ရိုက်ဆက်ရှိတဲ့ဟာတွေအတော့ကိုအခုလေးကအိမ်ထဲမှာပဲပြင်ဆင်နေပေါ့လှုပ်စရာတော့ဒါပဲရှိရတယ်ဟုတ်ဒါပြင်ရိုင်းမဲ့ဟာအခုကျွန်တော်တို့ကအဲ့ဒီ social media line ပေါ်မှာပဲတင်ပါပေါ့နော်အဓိကတော့ကျွန်တော်ထုတ်ရိုက်တဲ့ဟာပေါ့ဒါဘီဒီကာလာပြီးလို့ရှိရင်ကျွန်တော်အတန်သွင်းနေရရှိရဇီရကွန်ဆိုတော့ဟိုစော်ဂျီပေါ့နော်စော်ဂျီကာရိုက်တာအတွက်ကိုကျွန်တော်အတန်သွင်းနေရရှိရပြီးတော့ဒါဘီဝါရိုက်ဖို့ကျွန်တော်တို့စီစဉ်နေရတော့ငတက်ပြားပေါ့အဲ့အတွက်ကိုကျွန်တော်ဒီဘော်ဒီစထရက်ချာပြီးတော့လိုအပ်မဲ့စပင်ပြီးတော့ဒီနှာခမ်းမှုမစိမ့်မွေးပေါ့နော်အကုန်လုံးပေါ့အကုန်လုံးကျွန်တော်လှုပ်ရှင်တာအကုန်လုံးကျွန်တော်အဲ့ဖန်တီးနေရပေါ့အဲ့ဒါပြီးလို့ရှိရင်တော့ line ပေါ်မှာပဲကျွန်တော်ပြမှာပါဟုတ်ကျွန်တော်လှုပ်ဖြစ်တာကတော့ဟိုအဓိကတော့ကျွန်တော်ရဲ့ fighting နေ stand နေပြကြတာပေါ့နော်ဒီဟာကကျွန်တော်ရိုက်ချင်နေခဲ့တာလည်းကြာပြီအဲ့ဒါတွေကိုဟိုတန်ငယ်ချင်းတွေစုတယ်ပြီးတော့ဟိုကျွန်တော်ရဲ့ဆရာလည်းဖြစ်တဲ့ညီကိုလိုလည်းခင်တဲ့ကိုမွန်လေးတို့နဲ့တိုင်မယ်နော်တိုင်မယ်ပြီးတော့အဲ့ဒါသူတို့ကခေါ်ပြီးတော့ဒီဥစ္စာမှာကိုကြီးပေါင်းဝင်ပြီးရိုက်ပေးဖို့ပေါ့နော်အကုန်လုံးတိုင်မယ်ပြီး plan ချပြီးတော့မတရားကိုစီစဉ်ထားတာပေါ့ထွက်လာလို့ရှင်တော့ကောင်းတဲ့ရလတ်တော့ရမှာပါဟုတ်ကျွန်တော်ကကျတော့ real stand ဖြစ်တဲ့အတွက်ဒီမြေပြင်မှာလှုပ်တဲ့အချိန်မှာလဲကျွန်တော်အောက်မှာ metric တို့တခြားဟာတွေဘာမှမသုံးမနဲ့လှုပ်တာလှုပ်တဲ့အခါမှာကျွန်တော်ဟိုမျက်နှာတွေမှာဒဏ်ရာရတာလက်တွေမှာဒဏ်ရာရတာလည်းမနှဲဘူးပေါ့နော်အခုဒီတစ်ခေါက်ရိုက်မဲ့ဟာကကျတော့ဟိုအရင်ခစ်ဘက်ကိုလည်းပြန်သွားတယ်ဒီဘက်ခစ်လည်းပြန်လာတယ်ပေါ့အဲ့လိုပုံစံမျိုးဖြစ်တဲ့အတွက်အနေများတဲ့အပိုင်းကိုလည်းလူစိတ်ဝင်စားဖို့အတွက်အနေများတဲ့အပိုင်းကိုလှုပ်ဖို့လည်းအစီအစဉ်ရှိတယ်ပြီးခဲ့တဲ့ဒီ0ကွန်ရိုက်ွားတဲ့အချိန်တော့ဆိုလို့ရှိရင်ကျွန်တော်ယထာတန်လန်းပေါ့နော်ဟိုတရားပေါ့တရားထိုးတာချောင်းမြင့်မြတ်ကိုတရားထိုးတာအဲ့ဒီဥစ္စာဆိုလို့ရှိရင်အမြင်ကြီးပဲခုံကြီးอ่ะအဲ့ဒီပေါ်တက်ဟိုတက်ပြီးဟိုးပေါ်ဆုံးအထိကျွန်တော်တက်ပြီးရိုက်တယ်ပေါ့နော်အဲ့လိုမျိုးတကယ် real avenger စွန်စားတဲ့ဟာမျိုးတွေလည်းပါမှာပါဟုတ်ငါလုတ်ပြခြင်းနဲ့ပြလို့ရမျိုးအတွက်ဟုတ်ကဲ့ဒီကတူချက်တွေလောက်ဆောက်ရလဲအဲဘေးရောက်ခွင့်မပြဘူးကျွန်တော်ဒီဥစ္စာတွေရိုက်မယ်ဆိုတာတွေကအဲဟောစတန်လုံးမယ်ဆိုလို့ရှင်အဖေကိုဘာမှမပြောဘာမှမပြောဘဲနဲ့ကိုယ့်ကိုတွားရိုက်တယ်ပြန်လာတော့အဖေတတတရိုက်လာဆိုအဖေကိုပြအမေကတော့မကြည့်ရဘူးအမေကတော့မျိုးမကြည့်ရဘူးဟုတ်ဒီလိုမျိုးကိုမင်းသားဆိုတာညာညာနေပြီပေါ့ဟုတ်ကဲ့ဒီဟာပါကြီးကပတ်သက်ပြီးတော့အဲလိုမျိုးကျွန်တော်ကလည်းပြစ်စီနေတယ်ကိုကတော့တကယ်ကိုဟုတ်ကဲ့ညာနေရပုံမျိုးသွားတဲ့ဆိုတော့လေမင်းနဲ့နှင်းရတဲ့ဘိုင်းတွေရောဟုတ်ဟုတ်ရှိတာပေါ့ဟုတ်အဖေကလုံးဝမရိုက်ခိုင်းဘူးလေပြီးတော့ဒီဥစ္စာကဟိုကိုရိုက်ချင်တာဖြစ်တဲ့အတွက်ဘယ်လိုပြောမလဲကိုကကိုပတ်စံလဲကုန်တယ်ဗျာခဏကိုကလည်းတန်ရန်ရတယ်ဟိုပြီးတော့ဒီရိုက်ဖို့အတွက်ကိုကျွန်တော် training လက်ကိုကကိုတော်တော်လှုပ်ယူရတယ်ဆိုတော့ပင်မန်းတာတော့အရန်ပင်မန်းတော့အဖေကတော့လုံးဝသဘောမကျဘူးအဲ့တော့အဖေသဘောကြောင့်ဘာဖြစ်လဲဆိုတော့နိုင်ငံခြားကားတွေအေးတွေကဟာတွေကိုအဖေကိုပြရတယ်ပြီးတော့ဟိုအဖေကနိုင်ငံခြားကားထဲမှာဘယ်လိုပြောမလဲဒီမှာကျတော့ရုပ်ချောလို့ရှိရင်စားစားရရတရုပ်ဆောင်ကောင်းစားစားရရအဆင်ပြေပြီဆိုပြီးအဖေကပြောတာအဲ့တော့တကယ်နိုင်ငံခြားမှာ attraction ရှိရဲ့သူဖြစ်တဲ့တွန်ခရူဟာတွေကိုပြရတယ်တွန်ခရူကဟိုးရင်နဲ့ stand မှာကိုယ်တိုင်အဲဆိုင်ကစီးတာပဲဟက်စကီမောင်းတာပဲဖြစ်အကောင်လုံးသူကိုယ်တိုင်လောက်တာစတန်အဲ့တော့ရုပ်လဲရှိရပြီးတော့စတန်လည်းလုံနိုင်တယ်အဲ့တော့သူတို့ဟာတွေကိုပြရတယ်ပြီးတော့ကျွန်တော်စင်ကာပူမှာသွားလေ့လာတဲ့အချိန်မှာလည်းဒီစတန်ပိုင်းကိုဒီမှာက230ကျော်နောက်ကျနေရပြအဲ့တော့အဲ့ဒီဟာတွေကိုအဖေကိုရှင်ပြီးပြအဲ့လိုတဖေးဖေးနဲ့တော့တိမ်သွင်းရတာပေါ့ဒါပေမဲ့အခုချိန်ဒီတော့အဖေကတော့ခွင့်မပြုဘူးအဲ့ကျွန်တော်လှုပ်ချင်တဲ့ချိန်ကျရင်ဟိုတငယ်ချင်းတွေဆူပြီးတော့သွားလှုပ်လိုက်တယ်သွားလှုပ်လိုက်ပြီးပြန်လာတော့မှဒဏ်ရာလည်းပြန်လာတော့မှအဖေကိုဒီလိုလိုလှုပ်လို့ဒီလိုလိုဖြစ်တယ်ဒါတော့ပဲဟုတ်ခွင့်တော့မပြုသေးဘူးကြည့်စူတာပေါ့ဖေကဟိုဘယ်လိုပြောမလဲစူတဲ့အချိန်ညာတော့ရမ်းလွယ်တယ်ကျွန်တော်အဲချီချူးဖို့ကြောင့်ဖေကရမ်းခတ်တယ်ကျွန်တော်ရမ်းကောင်းတာလုပ်ထားပြီဆိုအင်းကောင်းမှညေဒါပဲ
တော့ဘယ်တော့မှမချေကျူးကိုရမာတော့ချေကျူးရင်ချေကျူးမှာပေါ့နော်ဒါပေမဲ့ကျွန်တော်ရှိမှာဆိုလို့ရှိရင်အဖေကျွန်တော်ဘယ်တော့မှအကောင်းမပြောဒါပေမဲ့အဲ့ဒါလည်းကျွန်တော်တော့ခွန်အားဖြစ်ပါတယ်အဖေအကောင်းပြောအောင်ဆိုပြီးတော့လေ့ကျင့်နေတဲ့ပဲဘယ်လိုပြောပို့ပို့ကောင်းလာတယ်လို့ပြောရမှာပေါ့ဟုတ်ကျွန်တော်ဒီဟာရိုက်တော့မှာဆိုလို့ရှင်အဖေတတတလေးရိုက်မယ်ဒါပေမဲ့ဟိုစတန်လုတ်တဲ့ဟာတော့အဖေမပြောဘူးเนาะအဖေဇလန်းသွားလာလေးရလို့ရှိလို့ရိုက်မယ်အဲအဆင်ပြေရလားတချို့ဟာကြာလို့ရှင်တော့ location နဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်အဖေတို့စီကနေအကြံဉာဏ်တောင်းရတာပေါ့တော့တကယ်တကယ်ရိုက်ပြီဆိုလို့ရှင်အဖေကိုကျွန်တော် shooting ပေါ့ဘယ်တော့မှမခေါ်ကိုရှိတယ်ပေါ့ခေါ်လို့ရှင်အဖေကဟေ့မလုံးနဲ့ဘာဖြစ်တယ်ညာပဲပြင်ဘေးကနေအဲ့လိုစိုးရိမ်ပြီးလိုက်တားနေလို့ရှင်ကျွန်တော်ဟိုလေထဲမှာဂျွန်းနေပါးထိုးရတာတကယ်လေထဲမှာအဟန်တားဖြစ်လို့ရှင်အကြရကြတယ်မတတ်တော့အဲ့တော့ဟိုရှူတင်တွေပါကြီးကြလို့ရှင်အဖေမခေါ်အဲ့ဒါမှကိုလှုပ်ချင်တာကိုဖြစ်ချင်တာကိုတေချာလှုပ်လို့ရတာပေါ့ဟုတ်မိဘဆိုရလဲစိုးရင်တော့